အရက်ရှည်ရှည်အသားဖြူဖြူအဲ့လိုခက်ခန့်ချောချောကိုကြီးစင်ပေါ့ကိုကြီးစင်ပေါ်မှာအဲ့လိုကိုချွဲသမျှကိုစိုးသမျှကိုအနုနာခံတဲ့ကိုကြီးပေါ့ရှိခဲ့ဘူးပါတယ်ဒါမှလည်းပြီးခဲ့ပါပြီလီလီအရက်ကငါးပြည့်ကိုခွဲရှိရဲဆိုငါအရက်ထက်အရက်ကဘလောက်ထက်ရှည်ရအောင်မယ်အဲ့ဒါမျိုးလေးလာတာဘယ်လိုဖြစ်လို့ relationship တွေရောက်သွားငါကအဓိကတော့ဒီ character လေးကလီလီတခါမှတရုံမဆောင်ဘူးတဲ့ character လေးဖြစ်နေတယ်။အာပြီးတော့လီလီကဟုတ်အရင်ကလေးကလီလီရဲ့အတန်ကိုလီတိုက်ပြတယ်မှမပါဘူး။ဒါပေမဲ့ဒီကားထဲမှာအဲ့လိုမျိုးအာဒီအတန်ကြောင့်မလို့အာမင်းသားကိုဆွဲလန်းရာနေပြီးတော့နေမျိုးလေးရနေပြီးဒီရန်ကုန်မြို့ကြီးကိုခက်ခဲနဲ့လာခဲ့တဲ့ကောင်မလေး။အဲ့ဒီမှာမှာကိုကိုရန်ကလည်းအာဒီကောင်လေးကိုဆွဲလန်းရာနေပြီးကိုကိုနိုင်ကဘယ်လိုပြောမလဲ။ဒီအနောက်စားဘက်ကိုစိတ်ဝင်စားလာပြီးတော့မှအဲကိုယ့်ရဲ့အတန်ဟိုပါမင်းသားပြန်ဆွဲလန်းသွားတယ်ပေါ့အဲလေဆိုတော့အဲ့ဒီဟာလေးဆိုတော့အာမိုက်တယ်ပေါ့ပြီးတော့ကိုကိုနိုင်ကအဲ့လိုတက်တက်လုံးကို့အတန်ကိုမချိုက်တော့မဟုတ်ကွာအဲ့လိုတချို့ကောင်မလေးအတန်ဆိုနည်းနည်းနားထောင်လို့ကောင်းတယ်လီလီကြာနည်းနည်းအဲ့လိုပြတ်တော့ပြတ်တော့နည်းအတန်ဆိုတော့အဲအဲ့ဒါကိုဒရိုက်တာကလည်းရတယ်တဲ့သူကြိုက်တယ်ပေါ့ဆိုတော့โอเคဆိုတော့ကိုတက်တက်လုံးကိုလွဲနေတဲ့ကိုထင်ထားတဲ့ဟာပေါ့เนาะကောင်းရင်လည်းကောင်းပါပါဆိုတော့အဲ့ဒါကိုလည်းနည်းနည်းကိုလည်းပြန်ပြီးတော့လှုပ်ချင်တဲ့အတွက်ဒါကိုလက်ခံကျင့်သွားတာပါစိတ်အိမ်လေးတော်တော်ကောင်းတယ်ဟုတ်အာဒီမှာလီတို့ရိုက်တော့မရသေးဘူးပေါ့เนาะဒါပေမဲ့အာလီတို့ဒီပရီကမလည်းပြန်နေစာမယ်အဲရှင်တော့ရင်ခုန်နေတယ်အဓိကကိုတို့ချဲလန့်ဖြစ်တယ်အဓိကချဲလန့်ဖြစ်လို့လည်းလက်ခံပြစ်သွားတာပါချဲလန့်ဖြစ်တယ်ခဏပြောလို့အတန်ပေါ့ကိုအတန်ကိုတိတ်ပြီးတော့ကိုနဲ့ကရမရှိတော့အဲဒီတိုင်းမဲ့သွားမယ်ဟိုဒီတိုင်းမဲ့ဆိုတာဒီလိုမနေ့ဖြန်ညမှာအဲဒရိုက်တာရဲ့တခြားဟိုကိုရဲ့ဒီဟောနမတွေအကုန်လုံးໃຊရုပ်ကြည့်มาဆိုတော့အဲ့မှာကိုတကယ်လို့ဒရိုက်တာလည်းကိုအတန်ကိုໃຊနိုင်မို့မရှိဘူးအဲသူတို့လိုချင်တဲ့အဟာမျိုးရှိရယ်ဆိုတော့လီဘက်ကနေစူးစမ်းပြီးတော့မှ change လုပ်ပြရမှာပေါ့ဟုတ်ရှိဘူးဘုံးကိုနာမှာအတန်အရင်နောက်ထောင်လို့ကောင်းပြီးတော့မှကိုမໃຊတဲ့ရုပ်ရှိတော့ဆိုတော့အဓိကလီလီကအဲ့လိုအမြင်ကိုလည်းကြိုက်တယ်ပြီးတော့အထီးတွေ့ကိုလည်းကြိုက်တယ်အတန်ကိုအဲ့လောက်မဟုတ်အတန်ကိုဟုတ်တကယ်အခုမှတတိထားမေးရမင်းမှပဲအဲ့လိုလုံးတော့မရှိပါဘူးလီလီကအဲ့လိုအထီးတွေ့နဲ့အဲ့လိုအမြင်ကိုပို့ပြီးတော့ဦးစားပေးတဲ့လူမျိုးပေါ့နော်ဟုတ်အတန်အထီးကမဟုတ်ရုပ်ကအထီးကဘလို့ကုန်းကြိုက်တယ်အာရုပ်နဲ့ပတ်သက်ပြီးတော့လီလီအဲ့လိုဘလိုမျိုးဆိုတာမျိုးမရှိဘူးမင်းခံရဘူးအဲ့လိုကိုယ့်ရဲ့ကောင်လေးကိုဘလိုမျိုးမြင်လဲပေါ့ဘလိုမျိုးတွေ့လဲဆိုအဲ့လိုမျိုးဘလို့ပုံစံမျိုးပဲလို့လီလီတတ်မှတ်ထားတာမျိုးမရှိဘူးအဓိကကိုယ့်ကိုချစ်ပေးဖို့ပဲလိုတယ်ထုံနေလကောင်းမဲ့ကိုယ်လည်းသူ့ကိုချစ်ဖို့လိုတယ်ပေါ့အဲ့နှစ်ခုအစဉ်ပြေရတယ်ခဏပြောလို့အတန်ကောင်းတာတွေရုပ်ချောတာတွေမချောတာတွေမရှိဘူးပေါ့နော်ချိန်ကြတယ်မဲချိန်ကြတယ်ဆွဲလန်းကြတယ်ပေါ့အလေမဟုတ်ဘူးအဲ့ဒါလီလီဘယ်သူမှထုံမပြောဘူးဘာလို့ဆိုတော့တခါလေကျရင်ဥမာကွာကိုအဲဗီဒီယိုတစ်ခုကိုအဲ့လိုသူများရိုက်ပေးတာဖြစ်ဖြစ်ကိုယ်တိုင်ကိုယ်လည်းအရန်ရှက်တာဘာလို့ဆိုတော့ကိုယ်တိုင်ကဒါတော့မှနည်းနည်းလေးအခုဒါမိန်းကလေးရအောင်စံထားသေးတယ်အဲ့လိုတခါလေးရဲ့အဲ့လိုအကြည်ပြဲနဲ့ online တာမျိုးတွေပြောချင်တယ်လို့ပြောတယ်ပြီးတော့အဲ့လိုတချို့မိန်းကလေးတွေမှာရှိတယ်အဲ့လိုမျိုး trick လေးရှိတယ်အဲ့ဒါလေးလေးမတုံးတက်ဘူးဆိုတော့ကိုကိုအမြဲတမ်းအားမရခဲ့တဲ့ဟာပါဘာလို့မှထုံမပြောဘူးကိုကြီးစားလည်းထုံမပြောဘူးဘာလို့မှထုံမပြောဘူးဆိုတော့အဲ့လိုမျိုးပါဟုတ်တို့ကတော့သဘောကျတယ်ပေါ့တို့ကတော့သဘောကျကြတယ် hello morning ပေါ့အဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာလက်တွေ့ဦးမှာအဲ့လိုဟိုနုနုရွရွရလက်တွေမျိုးမဟုတ်ပဲနဲ့အဲ့လိုနည်း Avenger ဆန်ဆန်လက်တွေမျိုးကိုပို့ကြိုက်တယ်လီလီကဟုတ်ပြီးတော့တနေ့နဲ့တနေ့လုံနေရတဲ့ဟာတွေတူရင်လည်းတိတ်မကြိုက်ဘူးဆက်ကြောတတ်ပေါ့ခုကဆက်ကြောတတ်မဟုတ်တော့ဘူးဆက်ကြောတတ်တော့တခုရှိရအဲ့လိုအရက်ရှည်ရှည်အသားဖြူဖြူအဲ့လိုခက်ခန့်ချောချောကိုကြီးစင်ပေါ့ကိုကြီးစင်ပေါ်မှာအဲ့လိုကိုချွဲသမျှကိုစိုးသမျှကိုအနုနာခံတဲ့ကိုကြီးပေါ့ရှိခဲ့ဘူးပါတယ်ဒါမှလည်းပြီးခဲ့ပါပြီငငယ်တော့အဲ့လိုမျိုးရှိရအဲ့ဒါမှမရရင်ငါမထားဘူးတော့အာပြီးရောလီလီအရက်ကငါးပြည့်ကိုခွဲရှိရယ်ဆိုငါအရက်ထက်အရက်ကဘလောက်ထက်ရှိရအောင်မယ်အဲဒါမျိုးတွေလာတာဘယ်လိုဖြစ်လို့ relationship တွေရောက်သွားမောငငယ်တော့ပါအဲ့လိုလည်းမဟုတ်ဘူးမသိဘူးအဲ့လိုအဓိကတော့ကိုအရက်ရှည်နေတာကို cover ဖြစ်ချင်တာပါအဓိကတော့လူဆိုတာကလေကိုရဲ့အဲ့လိုမျိုးအားနည်းချက်ကိုပဲ cover ဖြစ်ချင်တဲ့သဘောပါပဲကိုကအရက်ရှည်နေတော့နည်းနည်းအရက်ရှည်ရှည်ကိုကြီးနဲ့တွားရင်ကိုရှည်ရတိတ်မသိတာကိုကနှစ်ယောက်တကဘာပဲဖြစ်မှာလေသိရမလားအဲ့ဆိုကိုပိုင်ကိုကတော့ကိုအရက်ပူတယ်ပေါ့အဲအဲ့လိုမျိုးလေးဖြစ်ချင်လို့တကယ်စကြောတက်တက်ကောင်က18 19အဲ့လောက်တော့ကအရန်စိတ်ကိုရင်မှုတယ်ဒါပေမဲ့20ကျော်လာတဲ့နောက်ပိုင်းတကယ်လက်တွေ့ဆက်ဆံလှုပ်လာတဲ့နောက်ပိုင်းကျတော့တွေ့ပြီးသွားတဲ့နောက်ပိုင်းပေါ့ရဲချီလည်းမကောင်းဘူးပေါ့အလဲလက်ခံသွားတာကိုချင်းတရားပေါ့ကိုချင်းတရားပြီးတော့ကိုကိုချစ်ပေးနိုင်မှုပေါ့ကိုကိုဘယ်လောက်ပဲချစ်ချစ်ကိုချင်းတရားမကောင်းနေတဲ့အလကားပဲ
ဆိုတော့ကိုကျင်တရားကောင်းရမယ်ကိုအတိအကျတော့အင်းပေါ့ကိုကျင်တရားရဲ့ဟာမှာနောက်တယောက်မရှိရဘူးအလဲအမ်ပြီးကိုအရန်ချစ်ပေးရမယ်ဘာလို့ဆိုအရန်အချစ်ခံညာတာအချစ်ခံညာတာမှာအဲ့လိုပုံမှန်သူများရဲ့ထဲကိုပို့တယ်အဲ့လိုမျိုးပုံမှန်ကြည့်နေယောက်ျားလေးပုံမှန်တယ်အဲ့လိုဖြစ်နေဟောပေါ့နော်အခုတော့မလုပ်တော့ဘူးလေတော်ပြီဟောနောင်နာရပြီတော့ဟဲ့ဆိုဟုတ်တယ်ရှိခဲ့ဘူးတယ်နော်အဲ့ဒီအချိန်တွေဟုတ်ပါအခုမှသတိရပါအဲ့ဒါယူတော့မှပဲချပြတော့မှာလေယူတော့မှပဲယူဖို့ကလည်းနီးနေပြီတက်ကလည်းကြီးလာပြီစိတ်ညစ်တယ်ဟုတ်တယ်တကယ်ကြီးတွေလည်းစွန့်ကုန်ပြီအမလီတကယ်တကယ်တချို့ဟိုတနေ့ကတငယ်ရင်းတယောက်တွေ့ရကလေးတွေပါရောက်ရလို့သူကိုယ့်ထက်ပိုစွန်อ่ะဆိုတော့relationship ကိုလီလီချပြခဲ့ဘူးလေဟုတ်တယ်ချစ်ခဲ့တာကိုချစ်တဲ့အချိန်ပြောဟုတ်တယ်နော်အပြန်စင်းစားရတယ်နော်ตัวแม่ไอ้ตรงนั้นก็กว่าจีนแน่เนี่ยแหละปုံตะมုံตัดไล่ลงออกกันนี่เอ้ไล่เตะတော့ချက်ဆရာလေးတော့เอ้ไล่ဖတ်တာပဲတော့တကယ်ไล่ဖတ်ခဲ့มาပါဟိုအဓိကกว่าလီလီပြိတ္တကိုအဲ့လိုမညာခြင်းဘူးအဲပြီးတော့ဟိုဟာလိုအပ်ရင်တော့ฉပြမယ်ဟောเนาะဒီလောက်ပါပဲဟိုခဏပြောလို့မျိုးအဲဟိုဟာထိနာသွားလို့เอ้ဒီဟာကြီးကိုပြန်မလုပ်တော့ဘူးလားဆိုအဲ့လိုတော့မဟုတ်ဘောင်ယောက်ျားကလည်းယူအောင်မှာကျိုးမှာစူးစမ်းအောင်မယ်